Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကအကျမကမုံတီတုပ်လေးတုပ်ဆောင်မှာဖြစ်ပါတယ်နန်းကြီးတုပ်လေးတုပ်ဆောင်မှာပေါ့နော်နန်းကြီးတုပ်ကအိမ်မှာပဲရှိတဲ့ဟာလေးတွေနဲ့မုံဖက်လေးနဲ့အကြော်လေးနဲ့ပဲတုပ်စားထားပါတယ်အသားတွေမပါပါဘူးရှင်ထောက်ဆုံးမုံဖက်လေးကိုရင်နွေးလေးဖြောထားမယ်ပေါ့နော်ရင်နွေးလေးမှာထည့်ပြီးတော့ပြန်ဆယ်ထားပါမယ်ပြီးလို့ရှိရင်စီချက်လေးနဲ့ငယ်ထည့်မယ်နန်းနန်းပင်လေးထည့်မယ်ဂျာညို့လေးနဲ့ငယ်ထည့်ပါတယ်ပြီးသွားပြီဆိုရင်စားလေးနဲ့ငယ်ချိုးမှုလေးနဲ့ငယ်ထည့်ထားပါတယ်ပြီးတော့မြေပဲဆန်လေးထောင်းထားတာလေးနဲ့ငယ်ထည့်မယ်ပြီးလို့ရှိရင်ပဲငံပြာရည်လေးနည်းနည်းထည့်ပါတယ်ရှင်ဒါကတော့အကျမကရိုးရိုးရှင်းရှင်းတအားကြီးအစားပလာမများဘူးပေါ့နော်အနစ်တွေပါလည်းမပါဘဲနဲ့တုတ်တဲ့ဆိုင်ပေါ့နော်တယောက်နဲ့တယောက်တုတ်တာမတူပါဘူးရှင်ပြီးရင်အကြော်လေးဗျာကြော်လေးဝယ်ခဲ့ပါတယ်အကျမကဗျာကြော်လေးထည့်ပါတယ်ပြီးရင်တော့ပဲမုံလေးထည့်မယ်စီရွှဲလေးစားခြင်းစီချက်လေးများများထည့်လို့ရတယ်နော်အကျမကစီရမ်းများတာမကြိုက်လို့ပါရှင်ကဲအကုန်လုံးစုံသွားပြီဆိုရင်တော့ပွားလေးနဲ့ပြီးပါမယ်မဟုတ်လို့ရှိရင်မုံဒီဖက်တွေကပြတ်သွားတတ်ပါတယ်နေပြီးသွားပြီဆိုရင်တော့အရန်ကိုအရတာရှိတယ်မုံဒီတုပ်လေးရပါပြီရှင်အကျမကတုပ်ပြီးသွားတဲ့အခါကျမှနည်းနည်းမလေးအပေါ်ကနည်းနည်းဖြူထားပါတယ်ပြီးလို့ရှိရင်ကြက်ဥလေးနည်းနည်းထည့်ထားပါတယ်အားလုံးပဲလိုက်လို့စားကြည့်ကြနော်အားလုံးပဲဘိုင်ဘိုင်